ဒီ exercise လေးက walking lunges လို့ခေါ်ပါတယ်အမားတို့ခြေထောက်ကိုအရင်ဆုံးပခုံးကျဲတိုင်းရက်မယ်ရက်တဲ့အတိုင်းကိုခြေလမ်းကိုလှမ်းသွားမှာဖြစ်ပါတယ်ရှေ့နောက်90 degree ခွေချရမှာဖြစ်ပါတယ်အမားတို့ lunges ဆော့တဲ့ ဖောင်တိုင်းပေါ့နော်ခြေထိပ်ကိုဒူးရအရင်ကျွံသွားတာမျိုးမဟုတ်ဘဲနဲ့ခါးလေးကိုမှတ်ထားမယ်ရှေ့လေးကိုနည်းနည်းလေးကိုင်းပြီးတော့သွားတာမျိုးပေါ့နော်အမားတို့ရှေ့ခြေထောက်ရဲ့ပေါင်နဲ့တင်မအားလေးနဲ့ပြန်ထားမယ်ထိုင်တဲ့ချိန်ညရင်အသက်ရှူပြီးတော့အမားတို့မတ်တက်ရက်တဲ့ချိန်ညရင်အသက်ရှူတာလေးကိုထုတ်ပေးဖို့လိုပါမယ်ခါအားလေးနဲ့မထားမိစေဘူးလို့တယ်ဒူးအားတွေနဲ့လည်းမထားမိဘူးလို့တယ်ပေါ့နော်ပေါင်ရှိနဲ့တင်မအားလေးနဲ့ပဲထားပေးပါသူကပေါင်နဲ့တင်မကြွက်တာကိုထိရောက်တဲ့ exercise ဖြစ်ပါတယ်တောက်လျှောက်ကြည့်မလန်းနိုင်ဘူးဆိုရင်အလယ်မှာတစ်ချက်ရက်ပြီးတော့လှမ်းသွားလို့ရပါတယ်အမကတော့ဒါတောက်လျှောက်လှမ်းပြပေးထားတာဖြစ်ပါတယ်ဖောင်လေးတွေတေချာမှန်အောင်ဆော့ပေးပါနော်နောက်တစ်ချက်ကဒူးတွေအပြင်တွေအတွင်းတွေရိုင်သွားတာမျိုးမဖြစ်ဘူးဂယူးဆိုင်ဖို့လိုပါမယ်နော်